ကလေးစွာပါဒီကနေ့ဩဂတ်စ်လ2ရက်နေ့နရိဇရာသတင်းဌာနရဲ့တောင်ဆိုရရှိထားတဲ့သတင်းတွေကိုကျမအေမြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်ကောင်စီရဲ့လူငယ်တပ်တော်ကွင်အထင်းမှာရခိုင်တပ်တော် AA တပ်ဖွဲ့ဝင်တယောက်မှပါမလာဘူးလို့ ULAAA ပြောရေးဆိုခွင့်ရှိသူဦးခိုင်ဒုခကပြောဆိုလိုက်တဲ့သတင်း။မုံတိုင်းရှိန်ကျောင်းမိုးအဆက်မပြတ်ရွာသွန်းနေတာမို့တန်တွဲမျိုးကရှောင်းရီဟာစိုးရိမ်ရေးအမှတ်ကိုကျော်လွန်နေတယ်ဆိုတဲ့သတင်း။စစ်ကောင်စီရဲ့လူငယ်တပ်တော်ကိုနဲ့လွတ်မြောက်လာသူ 9,000 ကျော်အထင်းမှာနိုင်ငံရေးအကျဉ်းသားတွေအရန်နေတယ်ဆိုတဲ့သတင်းတွေအပါအဝင်တခြားထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။စစ်ကောင်စီရဲ့လူငယ်တပ်တော်ကိုအထင်းမှာရခိုင်တပ်တော် AA တပ်ဖွဲ့ဝင်တယောက်မှပါမလာဘူးလို့ရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAAA ပြောရေးဆိုခွင့်ရှိသူဦးခိုင်ဒုခကနရီစရာသတင်းဌာနကိုပြောလိုက်ပါတယ်။ဩဂတ်စ်လ1ရက်နေ့မနေ့ကလူငယ်တပ်တော်ကိုပြုလိုက်တဲ့အထင်းမှာတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့ဝင်22ယောက်ပါဝင်ပြီးအဲ့ဒီအထက်မှာရခိုင်တပ်တော် AA တပ်ဖွဲ့ဝင်တယောက်ပါဝင်နေလို့စစ်ကောင်စီကထုတ်ပြန်ထားပါတယ်။ရခိုင်တပ်တော် AA တပ်ဖွဲ့ဝင်ဆိုပြီးစစ်ကောင်စီကလွှတ်ပေးခဲ့သူဟာတန်တွဲမျိုးကဦးအောင်နိုင်မြင့်ဆိုသူဖြစ်ပြီးသူဟာတာမန်အရသာတယောက်ဖြစ်ပြီးတော့တန်တွဲမျိုးအချင်းထောင်ကနေလွတ်မြောက်လာခဲ့တာဖြစ်ပါတယ်။ဦးအောင်နိုင်မြင့်ဟာဘယ်အရှင်ကဘလို့အဖမ်းခံခဲ့ရပြီးဘလို့ပုံမှန်မျိုးနဲ့တရားစွဲဆိုခံခဲ့ရတယ်ဆိုတာကိုတော့စစ်ကောင်စီဘက်ကထုတ်ပြန်ထားတာမရှိပါဘူး။လူငယ်တပ်တော်ခွင့်ပြုလိုက်တဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့ဝင်22ယောက်အထဲမှာမြန်မာအမျိုးသားမဟာမိတ်တပ်မတော်ခိုးခန့် MNDAA က2ယောက်တအန်းပလောင်အမျိုးသားလူမျိုးရေးတပ်မတော် TNLA က16ယောက်ရှမ်းပြည်တပ်မတော် SSPP SSA က3ယောက်နဲ့ရခိုင်တပ်တော် AA က1ယောက်ဆိုပြီးဖော်ပြထားပါတယ်။ဒါအပြင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ဆက်ဆက်သူ82ယောက်တို့ရဲ့တရားရုံးစစ်ဆေးနေစေဖြစ်တဲ့ပြည်မှုဆိုင်ရာအမှုန်တွေကိုပိတ်သိမ်းပြီးတော့တရားခံတွေကိုအမှုန်ကနေလွှတ်ပေးမယ်လို့ထုတ်ပြန်ခဲ့ပေမဲ့ရခိုင်မှာဒီကနေ့မနက်အထိ AA နဲ့ဆက်ဆက်တယ်ဆိုတဲ့ဆွဆွေးချက်နဲ့အမှုရင်ဆိုင်နေရသူတယောက်မှလွတ်မြောက်လာသူမရှိသေးဘူးလို့သိရပါဗျ။မိုးရေအဆက်မပြတ်ရွာသွန်းနေတဲ့အတွက်တန်တွေးမျိုးကရှောင်းရီဟာစိုးရင်ရီအမှတ်ကိုကျော်လွန်နေပြီးမြေကန်အနီးအနားနဲ့မြေနေပိုင်းတွေမှာနေထိုင်နေကြသူတွေဟာအထူးသတိပြုကြဖို့ကိုမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကသတိပေးထုတ်ပြန်ထားပါဗျ။မိုးရီအဆက်မပြတ်ရွာသွန်းနေတဲ့အတွက်တောင်ကုန်းမြို့ကရှောင်းရီဟာစိုးရင်ရီအမှတ်ကိုကျော်လွန်နေပြီးမြေကန်အနီးနဲ့မြေနေပိုင်းတွေမှာနေထိုင်နေကြသူတွေအထူးသတိပြုကြဖို့ကိုမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကသတိပေးထုတ်ပြန်ထားပါတယ်။ဩဂတ်စ်လ1ရက်နေ့ညနေ4နာရီအချိန်တိုင်းထွက်ချက်တည်းအရတန်တွဲမြို့ရဲ့စိုးရင်ရီအမှတ်အထက်မှာဆက်လက်ရပ်တည်နိုင်တယ်လို့ဆိုထားပါတယ်။ဘင်္ဂလားပင်လယ်ော်ကမုန်တိုင်းငယ်ရဲ့အချိန်ကြောင့်ဇူလိုင်လ31ရက်နေ့ညနေပိုင်းလောက်ကတည်းကရခိုင်ပြည်နယ်အထက်ကမြို့နေတွေမှာမိုးရီအဆက်မပြတ်ရွာသွန်းနေတာပါ။တန်ရွေနဲ့တောင်ကုန်းမြို့ကအနေပိုင်းရက်ွက်တရှို့မှာဆိုလို့ရှိရင်မနေ့ကတည်းကတောင်ကြရေတွေဝင်ရောက်နေတယ်လို့မြို့ခန့်တွေကပြောပါရယ်။တန်ရွေမြို့ရဲ့နေတော်တောင်နဲ့ငကြောတောင်ရက်ွက်တွေမှာမနေ့ကညနေပိုင်းကရေအနည်းဆုံး2ပေကျော်အထိဝင်ရောက်ခဲ့တယ်လို့တန်ရွေဒေသခံတွေကပြောဆိုကြပါရယ်။စစ်ကောင်စီရဲ့လူငယ်တပ်သားကွန်းနဲ့လွတ်မြောက်လာသူတွေအထက်မှာစစ်တွေထောင်က38ယောက်၊တန်ရွေထောင်က105ယောက်၊ကျောက်ဖြူထောင်က64ယောက်နဲ့ဘူးသီးထောင်ထောင်က49ယောက်တို့ကိုမနေ့ကညနေပိုင်းကလွတ်မြောက်ခဲ့ပေမဲ့အဲ့ဒီအထင်မှာနိုင်ငံရေးအကျဉ်းသားတွေပါလာတာအရန်နှဲတယ်လို့ပြောဆိုကြပါရစေ။စစ်တွေထောင်ကနေလွတ်မြောက်လာသူတွေအထင်မှာတယောက်ပဲနိုင်ငံရေးအကျဉ်းသားပါဝင်ပြီးကျန်တဲ့သူတွေဟာတခြားပြစ်မှုတွေနဲ့ထောင်ထဲရှာမှတ်ခံထားရသူတွေဖြစ်တယ်လို့သိရပါရစေ။ကြောက်ဖြူတန်တွေနဲ့ဘူးသီးတောင်ထောင်တွေကနေလွတ်မြောက်လာသူတွေအထင်မှာလည်းနိုင်ငံရေးအကျဉ်းသားတယောက်မှမပါလာဘူးလို့မြို့ခံတွေကပြောဆိုကြပါရစေ။စစ်ကောင်စီဟာမနေ့ကကြားရောက်ခဲ့တဲ့ဒုတိယဝါဆိုလာပြင်းနေမှာတပြေလုံးကအကျဉ်းထောင်အရှုပ်ထောင်စခန်းအသီးသီးကပြည်တံရှာမှတ်ခံနေရတဲ့အကျဉ်းသားအကျဉ်းသူ 9,949 ယောက်တို့ကိုပြည်တံရှော့ပေါက်ပေးပြီးပြည်တံလုံခြုံခွင့်ပြုခဲ့တာဖြစ်ပါတယ်။အဲ့ဒီအကျဉ်းသားတွေအားလုံးအထက်ကနိုင်ငံရေးအကျဉ်းသား120ပဲပါဝင်သေးတယ်လို့နိုင်ငံရေးအကျဉ်းသားများကုညီဆောက်ရှောက်ရေးအသင်း AAPP ရဲ့ဩဂတ်စ်လ2ရက်နေ့ဒီကနေ့မနက်ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဆလဘီပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့သမ္မတဟောင်းဦးဝင်းမြင့်တို့ကိုစစ်ကောင်စီကပြည်ထောင်တွေရှော့ပေါက်ပေးလိုက်တာဟာပြည်သူတွေရဲ့တော်လှန်ရေးအပြော့သွားအောင်လုပ်လိုက်တာလို့နိုင်ငံရေးလီလာသုံးသက်သူဦးတန်းစိုးနိုင်ကပြောပါတယ်။စစ်ကောင်စီဟာနိုင်ငံရေးစီးပွားရေးစီးရေးစတဲ့ဗက်ပေါင်းစုံကအကြက်တဲတွေစိုက်နေရတဲ့အချိန်မှာထွက်ပေါက်ရဖို့အတွက်အခုလိုလုပ်လိုက်တာလို့ဦးတန်းစိုးနိုင်ကဆိုပါတယ်။ဒေါအောင်ဆန်းစုကြည်ကိုအမိရှောက်မှတ်ထားတဲ့အမုံပေါင်း19မုံအထက်ကအမုံငါမုံရဲ့ပြည်တံတွေကိုရှော့ပေါက်ပေးလိုက်တယ်လို့တမတာဟောင်းဦးဝင်းမြင့်ကိုလည်းအမိန့်ရှောက်မှတ်ထားတဲ့အမုံငါမုံအထဲမှာအမုံနှမုံကထောင်တန်းတွေကိုရှော့ပေါက်ပေးလိုက်တာပါ။ဒ
Dajang, Dong San Sujiha, Susu Bang Tong and Tongsat Tong Nati, Shamak and Hayara Pilu, Among Aku Adwet, Chang Nati, Shopo Birajang, Tong and Nasakonani, Salat Jamak Kayama Pibari. Tamadaha Uimingaro, Among Naku Adwet, Nanibe Shopo Kayalo, Tong and Sinhi Jakaya Omalo, EPP Nangaye, Jindamia, Kuni Sashoye, Ting of Popia Tabari. စစ်ကောင်စီဟာသဘောထားပြုတ်ပြောင်းတဲ့ပုံစံတွေနဲ့မူယာမာယာတွေဆင်ပြီးတန်တမာရေးရအရာလှူရှားမှုတွေကိုအခုတလောအတွင်းမှာပုံမိုပြီးတော့ထင်မြင်ကောင်းမှုဖို့ပုံရိပ်ကောင်းဖို့ကြိုးစားနေတာတွေ့ရတယ်လို့ဦးတန်းစိုးနိုင်ကထောက်ပြပါတယ်။ဒေါက်ဆန်စုကြည်ကိုအကြေရှုပ်အဖြစ်ပြောင်းရွှေ့ပေးလိုက်တာကလည်းစစ်ကောင်စီရဲ့ပြည်ရဲ့တသက်ပဲဖြစ်လို့ကိုတိုက်ပွဲကိုရည်ရည်ရင်းနဲ့ဆက်လက်တို
ဒီကနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ရှင်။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 ဒီကနေ့ကတော့ဒီန
Yama, Jimbabo season tari, you got Bodego, Leshi, Awamele, Azuya, La Alma Melope, Yayi, Azuya, Dia, Chichamo, Alma Pulo Pogo, Adaikan, Bangladesh, and Yodaye Party, BNB, Duya Mahamed, we got down so send up Yamuni, Pulo Nijari Lo Diabari, Yuroye, Diga Lama Riboma, Adwala Ribo, Peso Yagani, Sulana Nasakoyani Manapaima, Suweke Jare, Lutaneshi, Yashi Nirago, Yeriga, Shinibo, Lusan Kechema. Nia the Shuma, but Dibakari, people get up to Delule Tiavari. Narizia the Dintana is in the Dintis Samoni Aro di Labawe, now near Rimale, to Jade the Ninugo celebrate in Sepitama Piabari. Tomorrow Narizia the Dintanaga told in at the Ninugo, www.narizia.coma, way out tissue Nidalu, Facebook, YouTube, Telegram, Domale, way out tissue Namari. Narizia Yotango, tissue Peggy Jare, Dretti Sumia Itemare, along Jama Shulan Javazition.